ဒီနေ့မှာကျွန်တော်က SSL Level 2ရဲ့ဟုတ်ွက်ရှင်နေတဲ့က2021ကျွန်တော်ရဲ့ CDM မှာနံပါတ်1ပုစာလေးကိုရှင်းပြပေးပါမယ်။ဘယ်ရဆိုကျွန်တော်ကြည့်ကြည့်အောင်နံပါတ်1ရဲ့ဒီဘက် question ဘက်မှာသူပါပြစ်ထား။တကလေးတဲ့ချင်းချားချူတဲ့ manufacturing manufacturing မှာတွင်းရမယ့်စီးနေတွက်ခိုင်းတာ manufacturing ကောက်မှာတွင်းရမယ့်စီးနေ factory run လုပ်ခြင်းနဲ့ production wage depreciation lose to ရဲ့ depreciation ပေါ့ဒါလေးတွက်ခိုင်းတာ။ဘယ်တော့အဲ့ဆိုကြည့်ကြည့်အောင်ကျွန်တော်ကသူ့ရဲ့မှာဒီ resource ဘက်မှာသွားကြည့်အောင်။ KR manufacturer တယောက်သူကအောက်မှာ information တွေပေးထားတယ်။သူ့ရဲ့စင်ပိတ်ကလာက3/2020စင်ပိတ်တယ်။ February 2019ဆိုတာ opening 3/2020ဆိုတာ closing ။ inventory ပေးထားတယ်။ raw material opening closing work in progress opening closing နဲ့ finished goods opening closing ပေးထားတယ်။ loss to valuation က opening က3030 closing က3630။အဲ့ကျွန်တော် depreciation လုပ်ခြင်းနဲ့ဆိုရင်3630တဲ့ကအဲ့တော့30ရဲ့3630ကိုနှုတ်လိုက်လို့ကျင်ဒါက loss to နဲ့ပတ်သက်တဲ့ကျွန်တော် depreciation ကိုရမှာပေါ့ဟုတ်ပြီနော်ဟုတ်ပြီဆိုကျွန်တော်ဆက်ကြည့်အောင်နောက်တစ်ပိုင်းပါသေးလဲ pressure machinery နဲ့ပတ်သက်ပြီး cost ပေးထားတယ် accumulated မှာတော့ opening ပေးထား closing ပေးမထားဘူးအားသားပေတွေပဲ pressure stock widget အားသားပေတွေပဲဆို liability opening credit closing debit အားသား receivable ဆို asset Federal နဲ့ပတ်သက်ပြီး asset ဆို opening ရ debit closing ရ credit carrying ware carrier ware federal bank general expense purchase ready salary supervisor salary project staff wages ဆိုသူပေးထားတယ်။ဟုတ်ပြီဆိုကျွန်တော်ကြည့်ကြည့်အောင်။သူရင်ဆုံးရှာခိုင်းတာကကျွန်တော် federal နဲ့ပတ်သက်ပြီးတော့ဘယ်လောက်လဲတဲ့။ပင်မတဲ့မှာ manufacturing မှာ so federal ကအကုန်လုံးက manufacturing မှာထည့်ရတာပဲ။ဒါ federal နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီမှာရှိတာက federal ဒီ8000ရှိရတယ်ပြောတာ။ဟုတ်နော်ဒီနောက်ဆက်ပါလဲ Federal ကိုခွဲပါလို့မပြောထားတဲ့ကျွန်တော် 8100 ထည့်မှာပေါ့ Federal 8100အဲ့ဒီမှာကျွန်တော် Federal နဲ့ပတ်သက်ပြီးတော့ဘာရှိရစေ Federal က other receivable ရှိတယ် asset asset ဖြစ်တဲ့ opening က debit closing က credit ဆိုတာကျွန်တော်နားလည်ရမယ် opening က debit closing က credit အဲ့တော့ကျွန်တော်က expense ဖြစ်တဲ့ debit ချင်းနေချတူတော့6000 opening debit ကိုပေါင်းပြီးတော့8200 closing credit ကိုနှုတ်ပေးရမယ်မင်းအဲ့တော့ငွေရှိတဲ့8000 6000ပေါ့8200နှုတ်လိုက်တော့ဘယ်လောက်ရမလဲဆိုကျွန်တော်8900 8900800ဆိုရတော့မယ်နောက်တစ်ခါကျကျွန်တော် production stock widget production stock နဲ့ပတ်သက်တော့ widget ပြထားလို့ရှိတယ်10900ရှိတယ်သူနဲ့ပတ်သက်ပုံမှာ production stock widget နဲ့ပတ်သက်ပြီး other payable ဆိုတော့ရှိတယ် liability ပေါ့ other payable liability ဖြစ်တဲ့တဲ့ opening က credit closing က debit အဲ့တော့ကျွန်တော် opening 1060ကိုနောက်ပြီးတော့940ကိုပေါင်းပေးရမယ်။10900တဲ့ကိုပေါ့။ဟုတ်နော်။အဲ့ဒါကျွန်တော်က10900တဲ့ကို1060 opening နှုတ်မယ်။ဘာလို့ဆိုရင် credit မဟုတ်လို့940 debit မဟုတ်လို့ပေါင်းလိုက်တယ်။10980ဆိုရမယ်။နောက်တစ်ခါကျတော့ကျွန်တော်က lose to နဲ့ပတ်သက်ပြီးတော့ depreciation တွက်ခိုင်းတယ်ပေါ့။အဲ့တော့ကျွန်တော်က lose to ကောင်းလေကျွန်တော်ကနားလည်လို့ရတယ်။ lose to ဆိုတာ asset ပဲ။ဟုတ်နော်။ lose to က asset အစပြတ်တဲ့သူ့ရမကျွန်တော် BD က debit မှာရှိတယ် BD က debit ရှိတယ် balance BD debit ရှိပြီးတော့ credit မှာဆိုသူကဘာရှိရဆိုရင် depreciation နဲ့ debit ဘက်မှာဆိုရင်ဝယ်တာရှိမယ်နောက်ကျရင် CD ရှိမယ်သူလိုချင်တာကျွန်တော်ဒီ depreciation လေးလိုချင်တာအဲ depreciation လိုချင်တယ်ဆိုတော့ BD နဲ့သူဝယ်တာနဲ့ပေါင်းပြီးတော့ကျွန်တော် CD နှုတ်လိုက်လို့ရှိရင်ကျန်တဲ့ကနေလေးရပါဆိုရင် lose to နဲ့ပတ်သက်တဲ့ depreciation ရမယ်ဒါ BD နဲ့ဝယ်ရတဲ့ပေါင်း CD ကိုနှုတ်ပေါ့အဲ့တော့ BD ကဘယ်လောက်လဲဆိုကျွန်တော်ဒီမှာ list to နဲ့ပတ်သက် BD က330ရှိတယ်ဝယ်ရရှိလားဆိုတော့ရှိတယ်ပါချေရော list to က250ရှိတယ်အဲ့တော့330နဲ့250နဲ့ပေါင်း CD ဖြစ်တဲ့3630ကိုနှုတ်လိုက်ပါဟုတ်ပြီနော်အဲ့တော့ကျွန်တော်စီးရင်းလေးရှင်းလိုက်မယ်ရှင်းလိုက်တော့ကျွန်တော် list to ရဲ့ depreciation 380ဆိုရတယ်ရမယ်နော်ဟုတ်ပြီနောက်ထပ်ဘာမိထားလဲဆက်ကြည့်အောင် manufacturing ကောင်းဆွဲခိုင်းတယ်။ဟုတ်ပြီဆို manufacturing ကောင်းကြီးဆွဲကြည့်အောင်။ဒီဆုံးကျွန်တော် opening material raw material ထည့်မယ်။ raw material opening ဘယ်လောက်ရှိလဲ resource မှာသွားကြည့်အောင်။ raw material opening က13330။ဒါ13330ထည့်လိုက်မယ်။ purchase of raw material purchase of raw material ရှိလားဆိုတော့ရှိတယ် raw material ဝယ်က14240။ဒါ14240
ပါချင်းမှာကျွန်တော် carry ဝပိုင်ပေါင်း return ဝပိုင်နှုတ်ဆိုတော့ဒါသူနဲ့ပတ်သက် carry ဝရှိတယ်3,980 return hour ကတော့မရှိဘူးအဲ့တော့ carry ဝလေးပေါင်းမယ်3,980 carry ဝ3,980ပေါင်းလိုက်မယ်အဲ့တော့ပါချင်းစုစုပေါင်းရမယ်အဲ့ဒီက closing raw material ကိုနှုတ်မယ် closing raw material ဆိုတော့ကျွန်တော် raw material နဲ့ပတ်သက်ပြီးတော့ closing သွားကြည့်တော့15,540ရှိတယ်အဲ့ဆိုရင် closing 15,540ကိုနှုတ်လိုက်မယ် opening နဲ့ပါချင်းနဲ့ပေါင်း closing ကိုနှုတ်လိုက်ရှင်diamond တရ cost diamond တရ use rate လေးရမယ်အဲ့တော့ကျွန်တော် dry labor cost တွေပေါင်းမယ် labor cost နဲ့ပတ်သက်ပြီးဘာရှိလဲကျွန်တော်ကြည့်ကြည့်အောင် sale ရ royalty ရှိမယ် production start wage ရှိမယ်အဲ့ကျွန်တော် royalty royalty block ရဆိုရင်1200သူနဲ့ပတ်သက်ပြီး adjust မရှိဘူး1200ထပ်ရုံပဲ production start wage ကကျွန်တော်တွက်ထားရှိတယ် production start နဲ့ပတ်သက် wage က10,080ထလုံးမှုမှာတော့လည်း lower ကဖြစ်တဲ့ဒါ dry labor ဟုတ်ပြီနော်ဒါ dry labor ကုန်ကြမ်းဈေးနှစ်ခုရှိတယ်ပေါင်းလိုက်မယ်time material နဲ့ dry labor စုပေါင်းနဲ့ပေါင်းလိုက်လို့ရှင်ဒါဒီကျွန်တော် prime cost ဆိုရမယ် prime cost ကိုကျွန်တော် production overhead တွေပေါင်းမယ် production overhead တွေကျွန်တော်ကြည့်ကြည့်မယ်ဆိုရင်ဒီမှာတွက်ထားတယ် factory rent 0.98 ရရှိမယ် depreciation of loss to 380ရှိမယ်နောက်တော့ general ဆက်ကြည့်အောင် general ဆက်ကြည့်တော့ကျွန်တော်ဘာရှိမလဲဆိုတော့ general expense ရှိမယ် general expense နဲ့ပတ်သက်တော့80က factory လို့ပြောတာအဲ့တော့ကျွန်တော် factory မှာ80ကနေထည့်ပြရမယ်အကျဉ်းရိုက်ဆွဲမှာကျွန်တော် accrue premium ရှိလို့ဆိုတော့တစ်ခါထည့်လို့ရမယ်4,400ကို80ရာခိုင်နှုန်းပေါ့အဲ general expense 4,400ရာမှာ80ရာခိုင်နှုန်းဆိုတော့3,800ပေါ့နောက်တစ်ခုဆက်ကြည့်အောင် supervisor salary 3,400 supervisor 65က factory 35 admin လို့ပြောဖြစ်တယ်ကျွန်တော် 65 ရာခိုင်နှုန်းမှာယူမယ်အဲ့တော့ 3,400 ရာမှာ 65 ရာခိုင်နှုန်းဆိုတော့1,100ရာမယ်နောက်က machinery depreciation က straight line ကိုသုံးမယ်လို့ပြောတာအဲတော့ depreciation machinery ကလည်း indirect expense provision ဝယ်တယ်မှာထည့်ရမယ်အဲတော့ depreciation က straight line ဆိုတော့ကျွန်တော် machinery ကိုသွားကြည့်အောင် machinery cost 13,400ကိုမှတွေ့ရမယ်ပြီးတော့ straight line ဆိုတော့ cost 13,400ကို percentage က 50% နဲ့မြှောက်လိုက်မယ်အဲတော့ depreciation of factory machinery 13,400ကို 50% နဲ့မြှောက်လိုက်တော့15,630ရတယ်အဲဆိုရင်တော့နောက်ထပ် expense တွေမရှိတော့carry over ကကျွန်တော်တို့ကဒါ office ကိုသွားတဲ့ expense အကြောင်းထည့်စရာမလိုဘူးအဲဒါဆိုကျွန်တော်ကုန်သွားရေးဆိုတော့ expense တွေအလုံးပေါင်းလိုက်ရင်ဒါ production wire prime cost နဲ့ production wire နဲ့ပေါင်းလိုက်ရင်ဒါလေးကိုကျွန်တော် total cost အဲဒါ opening working block ကပေါင်းပြီးတော့ closing working block ကိုနှုတ်လိုက်မယ် opening working block ကဘယ်လောက်ရှိလဲဆိုတော့ကျွန်တော်က11,300ရှိတယ်အဲတော့ opening working block က11,300ကိုပေါင်း closing working block က12,900အဲ12,900လေးကိုနှုတ်လိုက်မယ်အဲ့တော့ကျွန်တော်တို့ production cost of finished goods လေးရသွားမယ်။ဒါဆိုရင်တော့ manufacturing ကောင်လည်းပြီးသွားတယ်။နောက်တစ်ခုဆက်ကြည့်အောင်ဗမာထားလဲ။ဟောသူကဒါလေးပဲပေါ့။ဟုတ်ပြီနော်။အဲ့တော့ဒီမှာ calculation ပိုင်းမှာပါတယ်။သူကဟိုစာမေးထားတာမှာပေါ့ဒီနံပါတ်နဲ့မှာတော့။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်။